ဒီဥစ္စာကျတော့ဒီ ID field ဖြစ်နေပါတော့ ID field ဖြစ်နေဆိုဒီဘက်မှာ request ပြီးတင်တဲ့ option မှာပါအောင်ကျွန်တော်ဒီမှာတစ်ချက် refresh လုပ်ပြပေးပါမယ်အဲ့တော့ကျွန်တော်ဒီမှာ request view တစ်ချက်တင်နိုင်မယ်ပြီးရင် get start တစ်ချက်နေမယ်ပြီးရင်ကျွန်တော်ဒီအပေါ်ဆုံးဥစားတစ်ချက်ရွေးပြီးသွားမယ်ပြီးရင်ကျွန်တော်ဒီကနေ send ဆိုတာနေလိုက်ပါမယ်ခဏလေးစောင့်မယ်ဒီနေ့နဲ့ကြာမယ်ပြီး close တစ်ချက်နေလိုက်ပါမယ်ပထမတော့ဆို request view တင်တဲ့ option ကိုပေါ့အခုစ refresh လုပ်တယ်မှာ request view တင်တဲ့ option ပါမှာ request view တင်တဲ့အခုဒီမှာ review တွေဝင်တော့ခဲ့ပြီဒီဥစ္စာနောက်တဲ့ဒီ24နဲ့ hour 48နဲ့ဆိုလို့ရှိရင် user ပြန်มาကောင်းလာခဲ့မှာပေါ့နော် ID field ဖြစ်တဲ့ဥစ္စာလေး already ပြန်มาဆက်လို့ရပါတယ်ခင်ဗျာတကယ်တော့ service အချက်ဆိုရင်တော့ offer ပဲပါနေတစ်ဆင့် contact လုပ်မှမြင်မြင်နိုင်ပါတယ်Okay ဒီမှာ solution အားလုံး reactivate ဖြစ်တော့ခဲ့ပြီအားလုံးကောင်းလာခဲ့ပြီစိတ်ကျ boost လုပ်လို့ရတော့ခဲ့ပြီမနေ့ကညနေခင်းတော့ဆိုရင်တော့ ID field ဖြစ်တဲ့ဥစ္စာ teacher setup လုပ်ပြီး teacher ပြုပြင်ပြီး request ပြုတင်လိုက်တဲ့ဥစ္စာတော့နိုင်6ဘက်အတွင်းမှာ reactivate ဖြစ်တော့ခဲ့တာပေါ့နော်ဒါအခုကျွန်တော် video လုပ်ပြီးတဲ့ဥစ္စာညနေခင်းလုပ်ပြီးဖြစ်ပါတယ်ဒီမှာတစ်ချက်ကျွန်တော်ပြပြလိုက်ပါမယ်ဒီမှာဆိုရင်ကျွန်တော်ရဲ့ channel မှာ solution မှာ10 hour ago ဆိုရင်ဒီနေ့မနက်ကပဲကျွန်တော်ဒီမှာဆိုလို့ရှိရင် ID field ဖြစ်တဲ့ဥစ္စာ request ပြုတင်ပြီး send လုပ်ခဲ့ဆိုတော့အကြောင်းနဲ့ပတ်သက်ပြီးကျွန်တော်တင်ထားပြီးအဲ့တော့ကျွန်တော်တစ်ချက်ပြပြီးတယ်ဗီဒီယိုရဲ့အစပိုင်းမှာတစ်ချက်တော့ကြည့်နိုင်ပါတယ်မနေ့ကညတော့လောက်ပြီးတဲ့ဥစ္စာဆိုရင်ဒီနေ့ဆိုရင်ဒီမှာ4ရက်5လပဲမနေ့ကဆိုလို့ရှိရင်3ရက်5လပိုင်းမှာအားလုံး set ဖြစ်တော့ခဲ့တယ်ပေါ့နော်ဒီဥစ္စာကျတော့ဒီနိုင်အင်းငင်းကြတာအထ admin လေးဖြစ်ပါတယ်ဒီဥစ္စာကျတော့ကျွန်တော်ဥစ္စာဖြစ်တယ်ဒီမှာကျွန်တော်ဥစ္စာဖြစ်အားလုံး reactivate ဖြစ်တော့ခဲ့တယ်ဒီဥစ္စာကလုံးဝ video ဖြစ်ပါတယ် tab ပေါ်နဲ့ပုံအားလုံး video ဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာတစ်ချက် page တစ်ချက်သွားပြီးတော့ boost ဆိုပြီးပေါ်တဲ့အတွက်ကြောင့် boost တစ်ချက်နေတော့မှာအားလုံးရှင်းရှင်းလင်းလင်းဖြစ်အောင်ကျွန်တော်ပြောပြပေးမယ်ခိုင်းဆိုလို့ရှိရင်တော့ကျွန်တော်ဆိုဒီ scan shot လေးနဲ့လုပ်ပြတစ်ချက်ရှိရဲ့ video လေးနဲ့ live နဲ့လုပ်ပြပြီးတော့ပြောတော့ပါတော့အဲ့အတွက်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်ဒီမှာတန်းစော်တော့ဟုတ်တယ်ဒီမှာတစ်ချက်ကြည့်မှဆိုတန်းစော်တော့ဒီမှာလည်းတန်းစော်ထုံးဆိုကျွန်တော်ဒီမှာဆိုရင် boost now ကျွန်တော်နေပြီးတော့လေးရတယ်တကယ်လို့ကျွန်တော် add account က register ဖြစ်နေပါညာပြင်ကျွန်တော်ဒီဥစ္စာအားလုံးပြောင်းနေမယ်ပြီးလို့ရှိရင်ကျွန်တော်ဒီ page မှာလည်း boost enable ဆိုပြီးပေါ်တယ်ပေါ့နော် okay ဒီစနစ်ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီးနေမှာတကယ်လို့လူချင်းမီတို့ရဲ့ page မှာဖြစ်စေ add account ဖြစ်စေ ID field ဖြစ်တာခဲ့တဲ့ဆိုရင်လည်းပြန်ပြီး 100% recover လုပ်လို့ရတယ်ပြန်ပြီးဆက်လို့ရတယ်အကယ်လို့ add account က permanently register ဖြစ်တာခဲ့တဲ့ request view register ဖြစ်တာခဲ့တဲ့ဆိုရင်လည်းပြန်ပြီးဆက်လို့ရပါတယ်တကယ်လို့လူချင်းမီတို့ page မှာဖြစ်စေ add account ဖြစ်စေ issue တစ်ခုကြုံတွေ့လာခဲ့တဲ့ ID field permanently register အခြားသော issue အမျိုးမျိုးကြုံတွေ့လို့ရှိရင်အပေါ်ပိုင်းမှာလည်းတစ်ဆင့် contact လုပ်မှမြင်မြင်နိုင်ပါအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ဗီဒီယိုရဲ့အစပိုင်းလေးမှာကျွန်တော်ရဲ့ mic ကတည်းကလွတ်လိုက်ထိလိုက်ဖြစ်တဲ့ကြောင့်အတန်လာလိုက်ပြောက်လိုက်ဖြစ်တဲ့ကြောင့်နည်းနည်းတိခံပြီးကြည့်ပြီးတော့ကျွန်တော်ပြောချင်တယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်